အာဖရိကရဲ့နိုင်ငံငယ်လေးတစ်ခုဖြစ်တဲ့ဘီနီနိုင်ငံမှာကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ဖို့ရက်သက်တပတ်ပေါင်းများစွာပိတ်ဆို့မှုတွေလုပ်ခဲ့ပြီးတဲ့နောက်အခုအခါစာသင်ကျောင်းတွေပြန်ဖွင့်ခဲ့ပြီးအချင်းချင်းခက်ခွာခွာနေဖို့သတ်မှတ်ထားပါတယ်။နှာခေါင်းစည်းနဲ့လက်သက်ဆေးရည်တွေကိုလည်းဝေငှပေးပါတယ်။ကျောင်းသားတွေဆရာဆရာမတွေကျောင်းဝင်နှန်းတွေနဲ့အဆောင်တွေကအစာအားလုံးကိုနှာခေါင်းစည်းတွေတက်ဆင်ခိုင်းထားတာပါ။ဒါကြောင့်စာသင်ငယ်ထဲမှာလည်းနှာခေါင်းစည်းမတက်တဲ့ကျောင်းသားတယောက်မှမရှိပါဘူး။ကျောင်းကြီးဖြစ်သူကကျောင်းထဲမှာလဲဆရာဆရာမတွေကိုဇင်းကြံတွေမှာလမ်းမလျှောက်ဖို့ကျောင်းသားတွေကိုတင်ပုံးနာမလာခိုင်းဖို့ဒီမနက်မှားထားပါရင်စာတင်တဲ့အခါစကားပြောချင်တဲ့အခါမှာတော့နှာခေါင်းကြီးချွတ်ခွင့်ပေးတယ်လို့ပြောပါတယ်။ကျောင်းဝင်တဲ့နေရာလဲကျောင်းသားတွေကိုကြိုဖို့အတွက်မနက်6နာရီခန့်ကကျောင်းရောက်နေကြပါတယ်။ကျောင်းဘဝနဲ့စာတင်ခန်းတွေရရှိမှလဲလက်ဆေးရမယ့်နေရာတွေကိုလုပ်ပေးထားပါတယ်။ဘီနီနိုင်ငံမှာတော့ကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူ2ဦးရှိပြီး320ခန့်ကူးစက်ခံထားရတာဖြစ်ပါတယ်ခင်ဗျာ။